ဒီနေ့မှာတော့စီလံချောင်းပိုးဝင်ရင်နဲ့စီကြောက်တဲ့တယ်ဆိုလို့ရှိရင်သိထားသင့်တဲ့အချက်လေးတွေကိုဆက်ပြီးတော့ပြောပြပေးပါမယ်။ဒီမှာတော့မကွင်ရှင်ဝင်းမှာစေဝါပညာရှင်ဖာမစစ်တဲ့ဦးဖြစ်ပါတယ်ရှင်။စီလံချောင်းပိုးဝင်ရင်နဲ့ကြောက်တဲ့တယ်ဆိုလို့ရှိရင်ပြစ်မထားဘဲနဲ့သိသိချာချာလေးခရီးဦးတစ်ဆိုင်နဲ့ဦးပူတာမှုပါခံယူသင့်ပါတယ်။စီကြောက်တဲ့တယ်ဆိုလို့ရှိရင်လေဒီကြ
COM လို့ခေါ်ရဲပေါ့เนาะ prescription drug တွေကို prescription medicine လို့ခေါ်ရဲပေါ့เนาะစီးတွေကိုတည်တည်ချာချာလေးတောက်တာမျိုးတွေပြုလုပ်ရပါမယ်အဲ့ဒီခါမှာလိုအပ်တဲ့ဆိုလို့ရှိရဲ့ဒီကြောက်ကိုခွဲထုတ်တာမျိုးတွေပေါ့เนาะနောက်ပြီးတော့လေဆာနဲ့ခြေတာမျိုးတွေပြုလုပ်ရမှာပဲဖြစ်ပါတယ်ဈေးကွက်ထဲမှာအသုံးပြုကြတဲ့ဒီ OTC လို့ခေါ်ရဲပေါ့เนาะကိုယ့်အကူဝယ်တောက်လေးရှိကြတဲ့ဈေးတွေကတော့ဒီစီလန်းချောင်းပိုးဝင်ရဲ့တက်တာစီလေးပေါ့เนาะ cranberry ပါတယ် yuri တက်တို့ပေါ့เนาะနောက်ပြီးတော့စီကြောက်တေးတာအတွက်ကယူရိုခရက်တို့ပေါ့เนาะဒါမျိုးလေးတွေကတော့ဒီ harvey product တွေပို့ပေါ့เนาะသူက modern technology နဲ့ထုတ်လုပ်ထားတဲ့ပေါ့เนาะမြန်မာ product တွေပဲဖြစ်ပါတယ်ဒီနေ့အဓိက message ပေးချင်တာကစီလန်းချောင်းပိုးဝင်ရင်နဲ့စီကြောက်တေးတာကနာတာရှည်ယောဂမဟုတ်ပါဘူးဒါကြောင့်နှစ်ရှည်လာများပေါ့เนาะယောဂကိုမွေးပြီးတော့ထားတာမျိုးမလုပ်ဖဲနဲ့တည်တည်ချာချာကုသမှုကိုခံယူသင့်ပါတယ်နောက်ပြီးဆောင်ရန်ရှောင်ရန်လေးတွေကိုလည်းနိုင်နာမယ်ဆိုလို့ရှိရင်မြန်မြန်သက်သာမှာပဲဖြစ်ပါတယ်ကဲဒီလောက်ဆိုလို့ရှိရင်တော့စီလန်းကြောင့်ပိုးဝင်ရင်နဲ့စီကြောက်တယ်မယ်ဆိုလို့ရှိရင်ဘယ်လိုလေးတွေလိုက်နာရမယ်ဆိုတာကိုသိသွားကြမယ်လို့ထင်ပါတယ်အားလုံးပဲကျမရှင်လန်းနဲ့နေရက်လေးတွေပိုင်ဆိုင်နေကြပါစေရှင်